မင်္ဂလာပါအခုကတော့ကျွန်တော် LED အားသွင်းမီလုံးအဝါရဲ့ဒီ charger adapter ပြတ်သွားတာပေါ့ဒီအားသွင်းရင်အားမဝင်ဘူးအဲ့ဒါကိုကျွန်တော်ပြင်ပြမှာဖြစ်ပါတယ်အခုဒီ charger ကိုကျွန်တော် power output ကိုစစ်တဲ့အချိန်မှာသူက4 to 5 volt ရှိရမယ့်ဟာကိုမရှိဘူးဆိုတာ multimeter မှာတွေ့ရမှာဖြစ်ပါတယ်ခင်ဗျာ 0.2 ပဲရှိတယ်ခင်ဗျာဟုတ်ကဲ့ 0.2 ပဲပြတယ်အဲကျွန်တော်ခလုတ်ကိုပိတ်ပြီးတော့စမ်းကြည့်တဲ့အချိန်မှာလည်းသူက 0.19 ပဲပြတယ်ခင်ဗျဒါသူက output voltage မမှန်တာကိုတွေ့ရပါတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်အပြစ်ဖွင့်ပြီးတော့အပြစ်ရှာပါမယ်ဒီလို circuit လေးတွေမှာအများစုကတော့ဒီ transistor အဲ့ဒီ transistor လေးတွေပြတ်တာလည်းများတယ်ဗျအဲ့တော့ကျွန်တော်အဲ့ဒီ transistor လေးအလုံးမလုံးဆိုတာကိုကျွန်တော် multimeter နဲ့ထောက်ပြီးတော့စစ်ကြည့်ပါမယ်transistor နဲ့ထောက်လိုက်တဲ့အချိန်မှာလည်းသူ့ရဲ့ဒီတန်ဖိုးတက်မလာတာကိုတွေ့ရတယ်ဗျအဲ့တော့ဒီ transistor ပြတ်နေပြီဆိုတာကိုပြောလို့ရပါတယ်အဲ့ transistor လေးကျွန်တော်လဲကြည့်ပါမယ်အဲ့ဒီ transistor လေးကိုကျွန်တော်ဖြုတ်ပြီးတော့ပိုးတေချာသွားအောင်ကျွန်တော်မီတာနဲ့ထောက်ပြီးစစ်ပါအောင်မယ်ခင်ဗျာအဲ့ဒီမှာကျွန်တော် transistor လေးကိုမီတာနဲ့ PNP NPN အမျိုးမျိုးစစ်ကြည့်ပေမဲ့တန်ဖိုးဘာတန်ဖိုးမှတက်မလာတာတွေ့ရပါတယ်အဲကြောင့်ဒီ transistor ဟာစိုးစိုးဝါးကိုပျက်စီးနေတာပါခင်ဗျာအောက်မှာချပြီးတော့တိုင်းတော့လေဘာတန်ဖိုးမှမပြပါဘူးအဲ့တော့ကျွန်တော်ကအဲ့ဒီ transistor number ကလေးအတိုင်းကျွန်တော် circuit အဟောင်းတွေကနေမှဖြုတ်လိုက်တယ်ခင်ဗျအဲ့ဒီ transistor ဖြုတ်ထားတဲ့ transistor လေးကိုထောက်တိုင်းပြမှာဖြစ်ပါတယ်အဲ့ဒီ transistor လေးကိုတိုင်းတဲ့အချိန်မှာအားလုံးမြင်ရတဲ့အတိုင်းပဲသူ့မှာတန်ဖိုးလေးတွေတက်နေတာတွေ့ရတယ်ဗျဒါဆိုရင်တော့ဒီ transistor လေးကကောင်းပါတယ်အဲ့ transistor နဲ့ဟိုပြည့်နေတဲ့ transistor နေရာမှာအစားထိုးမှာပါ
transistor လေးကိုအစားထိုးပြီးတော့ကျွန်တော်က and transistor ရဲ့ base collector emitter တန်ဖိုးလေးတွေထောက်တိုင်းပါတယ်တောင်းတဲ့အချိန်မှာတိုင်းတဲ့အချိန်မှာ base to တိုင်းတဲ့အချိန်မှာ base to collector ကတန်ဖိုးပြပြီးတော့ base to emitter ကတန်ဖိုးမပြဘူးအဲ့တော့ကျွန်တော်ကဘာကြောင့်လဲဆိုတော့ tracking ဆက်လိုက်ပါမယ်အဲ့ဒီမှာ base to collector မှာတန်ဖိုးပြပြီးတော့ base to emitter ကဖောက်နေတဲ့အတွက်အဲ့ဒီ emitter ရှိတဲ့လမ်းကြောင်းလေးအတိုင်း tracking လိုက်တဲ့အခါမှာသူက optocoupler လေးမကောင်းတာကိုတွေ့ရပါတယ်ဒါလေးကိုဖြုတ်လဲကြည့်ပါဦးအဲ့ဒီ auto coupler လေးကောင်းမကောင်းကိုကျွန်တော်က multimeter နဲ့ထောက်စစ်ပါမယ်ဒီလို electronic component လေးတွေကိုစစ်တာကတော့ကျွန်တော်တို့အခြေခံရှိမှသာလျှင်နားလည်မှာဖြစ်ပါတယ်ဒီ auto coupler လေးကိုကျွန်တော်ကတိုင်းကြည့်တယ်အဲ့ဒီ opto coupler လေးရဲ့ဒီ1 2ဘက်ကိုစစ်တဲ့အချိန်မှာဒီ connection ရှိရမှာဖြစ်ပြီးတန်ဖိုးပြရမှာဖြစ်ပြီးတော့3 4ဘက်ကိုစစ်လိုက်တဲ့အချိန်မှာ0ပဲပြရမှာပါဒါပေမဲ့ဒီ opto coupler ဒီအဖြူလေးကိုတိုင်းလိုက်တဲ့အချိန်မှာသူက3 4ဘက်မှာ short ဝင်နေတာတွေ့ရတယ်3 4ဘက်က0ပဲပြပြီးဘာမှမပြရမှာဘူးသူကနံပါတ်လေးတွေပြတယ်အဲ့ဒါ short ဝင်နေတာပါအဲ့ဒါကြောင့်ဒီ opto coupler အဖြူလေးကမကောင်းဘူးဆိုတာတိုင်းတာလို့ရပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့ကဒီဘေးမှာအမဲလေးကကျွန်တော်ကဒီ circuit အဟောင်းတွေကဖြုတ်ထားတဲ့ opto coupler လေးအဲ့ဒီဥစ္စာလေးကိုတိုင်းလိုက်တဲ့အချိန်မှာတော့သူကအဲ့ဒီအမဲလေးကိုတိုင်းတဲ့အချိန်မှာတော့သူကဒီ1 2မှာတန်ဖိုးပြပြီးတော့3 4မှာ0ပြတယ်ဒါဆိုအဲ့ဒါကြောင့်မလို့ဒီအမဲလေးဟာကောင်းတယ်လို့
အဲဒီ opto coupler လေးကိုကျွန်တော်တက်ပြီးတာနဲ့သူရဲ့1 2 3 4ရဲ့ continuity ကိုစစ်ကြည့်ပါတယ်3 4မှာ01 2မှာ number ရှိတယ်ဒါဆိုရင်ဒါ okay ပါတယ်3 4ကတော့0ဖြစ်ရမယ်ဒါဆို okay သွားပြီအဲဆိုကျွန်တော်က output ကိုစစ်ကြည့်ပါမယ်လဲပြီးတော့ကျွန်တော်ဒီကောင်ဒါလည်းလဲတယ် transistor နဲ့ဒါနဲ့လဲပြီးတော့အခုစကြည့်ပါခြာရလေးကောင်းမကောင်းဒီလူဒီအငင်းဒီမိုင်းနဲ့ပါပြီးတော့ဒီနေ့အတိုင်းပဲဒီမှာမိုးထွက်သွားပါပြီခင်ဗျာအားလုံးဒီနေ့အတိုင်းပါပဲဒီမှာ4.17ကောင်းလာပါပြီချာချာကောင်းလာပါပြီခင်ဗျာအဲ့တော့ဒီအသွင်ကျိုးဒီမီးလုံးရဲ့ဒီအသွင်နဲ့ adapter ပြတ်တာကိုကျွန်တော်အကြောင်းရှာလိုက်တဲ့အချိန်မှာစစ်ကြည့်လိုက်တဲ့အချိန်မှာဒီ transistor လေးလဲလိုက်တယ်ဒီ transistor လဲလိုက်တယ်ပြီးတော့ဒီဒါလဲလိုက်တယ်ခင်ဗျဒီနှစ်ခုလဲလိုက်တဲ့အချိန်မှာကောင်းသွားပါတယ်ဒီ transistor နဲ့ဒီကလည်းလဲလိုက်ပါတယ်ခင်ဗျအဲ့ဒါလဲလိုက်တဲ့အချိန်မှာဘိုးထွက်သွားပါတယ်ဟုတ်ကဲ့ဒါကပြင်လိုက်ရဲ့အဒက်တာလေးပါဟုတ်ကဲ့အားလုံးကြည့်ပါမယ်ဒီလိုလေးနဲ့နော်အားသွင်းလိုက်တဲ့အချိန်မှာနေသွားပါတယ်ဗျဟုတ်လားဒါဆိုရင်အောင်မြင်တော့ပါတယ်သူအပြည့်စိမ့်လာတယ်အခုကဒီမှာဖြုတ်လိုက်ရင်သူအားမသွင်းလို့အားသွင်းလိုက်ရင်နီးနေပါတယ်ဒါဆိုရင်ချာခြင်းဝင်သွားပါတယ်